အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်အရောက်တိုင်းဖျားကောင်းကြည့်ပြပါစေကျူးလူမျိုးတွေဖျားခင်ရွေးနှုတ်ချင်းမခံရခင်မှာအီဂျီပီမှာဂျွန်လင်းနှစ်ပေါင်း400ကျော်လောက်ဂျွန်ခံရတာတွေ့ရပါတယ်ဘာလို့လို့မစားရဘူးဂျွန်ဘဝဖြစ်တယ်လှခမရှိဘူးတစ်ချိန်လုံးသူများအနိုင်ကျင့်ခံရပြီးမှအလုပ်ပြင်းပြင်းမမလုပ်ရတာကိုတွေ့ရပါတယ်အဲ့ဒါဟာရွေးနှုတ်ချင်းမခံရတဲ့ဘဝဖြစ်ပါတယ်သူတို့အားတွေအားလုံးကိုစားတာကစားသွားတာဖြစ်ပါတယ်ဖယောပုရင်ကသူတို့အားတဲ့အကုန်လုံးကိုဖယောပုရင်ကစားသွားတယ်ဆိုတာတွေ့ရတယ်ကျွန်တော်ခရိယံယုံကြည်သူလဲထိုနည်းလကောင်းပါပဲအရင်တော့ကျွန်တော်တို့ခွစ်တော်ကိုမသိခင်မှာကျွန်တော်လောကမှာပျော်ပါတဲ့အခါမှာလောက်တမျာအားလုံးမစားရဘူးကျွန်တော်ရတမျာအားလုံးစားတာကိုပဲပြန်လူတာဖြစ်ပါတယ်ကျွန်တော်တို့အပြစ်အသွဲကျွန်တော်တို့ပတ်စံတွေမြောက်မြောက်စွာတုံးကြတယ်အရက်ဆလိတ်ပီယာကွင်းယာခိုင်နီပြီးတော့မိမရှုပ်ပွေဖို့နော်ဒီအရာတွေကျွန်တော်ပတ်စံသုံးတဲ့အခါမနှမျောဘူးနော်မနှမျောဘူးကျွန်တော်တို့ကရသမျှလှစားရသမျှပတ်စံကိုဒီအတွက်ဆိုရင်ကျွန်တော်တို့ကသုံးကြတယ်လောင်ကစားချဲတီထိုးတာနော်ဒီအရာအလုံးဟာစာတိုင်းရဲ့အမှုဖြစ်ပါတယ်စာတိုင်းရဲ့အမှုလုံးငါးမှာငါတို့ပြန်လဲပြီးလူချင်းဖြစ်တယ်အခုငါတို့ခရစ်တော်ဖြစ်လာတော့ငါတို့ကခရစ်တော်ရလာတော့ခရစ်တော်ရွေးနှုတ်ခြင်းခံရတော့ငါတို့အရန်ကစီနေတယ်ဖခင်အတွက်ဆိုရင်ငါတို့အကျွေပဲပေးတယ်ပူမပေးတယ်နော်ပူမပီးတယ်ငါတို့ကအရင်ဆုံးမခွဲပေးဘူးဒါဖះအတွက်ဆိုအယုံခွဲဖို့ငါတို့ကပူမပီးတယ်ပြီးပြီးလဲကျွန်တော်တို့ကတ်စီနေတယ်ဖះအတွက်ဆိုကတ်စီနေတယ်နော်ဆိုတော့အပြစ်အတွက်လုတ်တဲ့ပတ်စံကတော့မနှမျောဘူးဖះလုံငန်းအတွက်ကြတော့ကျွန်တော်တို့ကနှမျောတတ်ပါတယ်ဆိုတော့သူတို့ကဒီအရာကိုရွေးနှုတ်ချင်းခံရတဲ့အခါမှာအသွေးတွန်းပြီးမှနော်သူ့အသွေးတွန်းပြီးမှသကားတုတ်လိုက်တဲ့အခါမှာအဲ့အိမ်ထဲမှာနေတဲ့လူကဘာလူမျိုးပဲဖြစ်ဖြစ်ပဲပါလာပဲဖြစ်ဖြစ်အဲ့အိမ်ထဲမှာနေတဲ့လူကိုမကြည့်ဘူးတွေးတုတ်ချင်းခံရတဲ့အိမ်တိုင်းဟာတေမင်းတမန်ကကြော်သွားတာဖြစ်တယ်အဲ့ဒီအိမ်မှာရှိတဲ့လူတွေတုတ်ခမရောက်ဘူးတွေးမတုတ်တဲ့အိမ်ဟာတာဥတွေရှိတယ်များတည်သွားတယ်ဆိုတာတွေ့ရတယ်အဲ့ဒီအနေစာဖျားကသူတို့ကိုအီဂျစ်ပြည်ကနေရွေးနှုတ်တယ်လို့ကျွန်တော်အရောက်စီတိုင်းကိုလည်းယေရှုခရစ်တော်ဖျားကလက်ဝါးကားတိုင်းမှာနော်အသွေးသွင်းခြင်းအပြင်ကျွန်တော်ကိုအပြစ်ထဲကနေရွေးနှုတ်ခြင်းဖြစ်ပါတယ်ယောဂါစင်ရဲခြင်းကနေရွေးနှုတ်ခြင်းဖြစ်ပါတယ်ဆိုတော့သူတို့ကသူတို့ထွက်လာတဲ့အခါမှာဖခင်ကသူတို့ကိုလူနာမတည်ခိုင်းဘူးလေဖြတ်တဲ့လူတယောက်မှမရှိဘူးတဲ့သူတို့တောက်လျှောက်ခီးသွားတဲ့အခါမှာလူနာတယောက်ရှိလို့လေဖြတ်တဲ့လူတယောက်ရှိလို့သူတို့အဲ့ဒီလူတယောက်ကိုလူလေးယောက်ထမ်းရတာမလွယ်ဘူးနော်ခီးဘလို့သွားမလဲဖခင်ကသူတို့ကိုလူနာမတည်ခိုင်းဘူးရိတ်ခါမတည်ခိုင်းဘူးဖခင်ကပြင်ဆင်ထားပြီးသားရေနံစီမီခွဲမတည်ခိုင်းဘူးနော်ဖခင်ခင်ကပါတည်ခိုင်းလို့ဆိုတန်ဖို့အရှိဆုံးအရာပဲတည်ခိုင်းတယ်နှစ်ပေါင်း400လုံးလုံးသူတို့လှုပ်အားခမရတဲ့အတွက်ကြောင့်ဖျားခင်ကသူတို့ကိုအဲ့ဒါကိုပြန်လျော်ပေးတာဖြစ်တယ်။ဆိုတော့ဖျားခင်ကပါလို့တယ်လဲဆိုရင်အီဂျစ်လူမျိုးတွေရဲ့စိတ်နှလုံးကိုတို့လိုက်တာဖြစ်တယ်။ဖျားစီမှာတို့စီးဆိုတာရှိတယ်နော်။တို့လိုက်တဲ့အခါမှာဂျူးလူမျိုးတွေကြိုက်တာတောင်းအကုန်ထုတ်ပေးတယ်တဲ့။ဂျူးလူမျိုးတွေကပါလို့တယ်လဲဆိုရင်ငွေတစားရွှေတစားအကုန်ထုတ်တယ်။တညချင်းတွင်းမှာအီဂျစ်ပြည်ကျွေဝချင်းအားလုံးကဘဒုလက်ထက်ရောက်သွားတယ်ဆိုရင်ဂျူးလူမျိုးလက်ထက်ရောက်သွားတာဖြစ်တယ်။ဘာဖြစ်လို့လဲဆိုရင်သူတို့ဟာရွေးနှုတ်ချင်းခံရတဲ့အမျိုးဖြစ်လို့ဖြစ်တယ်။သူတို့ထွက်လာတဲ့အခါမှာပင်လယ်ညီကိုဖျက်ရပါတယ်။ကျွန်တော်တို့အယောက်စီတိုင်းနဲ့ယေရှုကိုယုံကြည်တယ်။ယေရှုအသွေးတော်ကိုယုံကြည်ပြီးခရစ်တော်ကိုမြင့်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံပြီးငါတို့ထွက်လာတဲ့အခါမှာဂျူးလူမျိုးတွေကပင်လယ်ညီနှချမ်းခွဲပြီးဖျက်သွားတာကိုအဲ့ဒါကိုပဋိဆန်းလို့ပြောပါတယ်။ဒီနေ့ကျွန်တော်အယောက်စီတိုင်းနဲ့ယေရှုကိုယုံကြည်ပြီးနောက်ပိုင်းကျွန်တော်ပဋိဆန်းခံရတာဖြစ်တယ်။ပဋိဆန်းခံပြီးတော့ကျွန်တော်တို့တော်ထဲမှာခီးတော်ဆက်သွားရမှာဖြစ်ပါတယ်အဲ့ချိန်မှာသူတို့တော်ထဲမှာသွားတဲ့အခါမှာဖခင်ကနေမှာဆိုရင်မိုးတိမ်နဲ့လမ်းပြတယ်ညမှာမြည်တိုင်နဲ့လမ်းပြတယ်ကျွန်တော်ယုံကြည်သူလဲပဋိဆန်ခံပြီးနောက်ပိုင်းမှာဖခင်ကမြည်ခွက်ဖြစ်တဲ့နော်မြည်တိုင်ဖြစ်တဲ့နော်နှုတ်ကပတ်တော်နဲ့လမ်းပြတယ်မိုးတိမ်ဖြစ်တဲ့ဝိညာဉ်တော်နဲ့လမ်းပြတယ်အခုကျွန်တော်ယုံကြည်သူအယောက်စီတိုင်းဖခင်ကလမ်းပြနေတယ်နှုတ်ကပတ်တော်နဲ့လမ်းပြတယ်ဝိညာဉ်တော်နဲ့လမ်းပြနေတာဖြစ်ပါတယ်ခန္ဓာပြီကိုကျွန်တော်တွားရောက်တိမ်ပိုက်ဖို့ဖြစ်ပါတယ်ဒီနေရာမှာသူတို့ပါတည်လာတယ်လဲဆိုရင်ရွှေတွေမြောက်များစွာတည်လာတယ်။ငွေတွေမြောက်များစွာတည်လာတယ်။အဲ့ချိန်မှာသူတို့ပါသွားလို့တယ်ဆိုဖျားပေးတဲ့ကောင်းကြီးကိုပါလို့တယ်လဲဆိုရင်နွားရုပ်ထုလုပ်လိုက်တာဖြစ်တယ်။မောရှိခဏပဲမနေတဲ့အခါမှာသူတို့နွားရုပ်ထုလုပ်ပြီးမှအဲ့နွားကငါတို့ကိုခေါ်ထွက်လာတယ်ဆိုပြီးတော့ဖျားကိုဖယ်ပြီးတော့နွားကိုနေရနော်နွားကိုရှေ့တန်းတင်ပြီးမှအဲ့နွားရုပ်ထုလုပ်ဖို့အတွက်သူတို့ရွှေတွေနကတ်တွေအများကြီးချုပ်ပြီးလုပ်တယ်ဆိုတာတွေ့ရတယ်ဒီနေရာမှာဂျူးလူမျိုးတွေကနှလုံးသားကိုမောရှေကောင်းကောင်းသိတယ်။ဖယားခင်ကကောင်းချီပေးပြီးဆိုရင်ဖယားကိုမေ့ရောပြီးမှဘာလုပ်တယ်လဲဆိုရင်အဲ့ဒီရုပ်တုနောက်ကိုလိုက်တာဖြစ်တယ်။
ဒီနေ့ကျွန်တော်တို့ယုံကြည်သူကတော့နှွားယုတ်သူတော့တယ်မှာမဟုတ်ဘူးဒါပေမဲ့ကျွန်တော်ရဲ့ယုတ်သူကကျွန်တော်အကြိုက်ဆုံးအရာကျွန်တော်အဲ့ဒီနေရာမှာပတ်စံအကုံဆုံးအရာကကျွန်တော်ရဲ့ယုတ်သူဖြစ်တယ်ကားချစ်တဲ့လူကကားသစီးပြီးသစီးပွေတယ်မလောက်နိုင်ဘူးလူအပ်တာလည်းမဟုတ်ဘူးအင်းချစ်တဲ့လူကအင်းတလုံးပြီးတလုံးဝယ်တယ်လူအပ်တာလည်းမဟုတ်ဘူးအင်းနှလုံးကိုတခါတည်းခွနေလို့မရဘူးလေကားနစီးပိုင်နေဆိုပြီးတခါတည်းခွပြီးအဲ့ကားနစီးကိုငါတို့ကမောင်းလို့မရဘူးလေဟုတ်တယ်မလားပနစီပဲပိုင်ပိုင်တစီပဲတုံးရမှာပဲအိမ်ပနလုံးပဲပိုင်ပိုင်တလုံးပဲနေရမှာပဲဟုတ်တယ်မလားဆိုတော့ကျွန်တော်တို့ကအိမ်ချစ်တူကအိမ်အတွက်ပတ်စံကုန်တယ်ငွေကားချစ်တော့ကားအတွက်ပတ်စံကုန်တယ်မိန်းမချစ်တူကမိန်းမအတွက်ပတ်စံကုန်တယ်ကစားစရာပေါ့နော်ဒီအရာတွေကယုတ်တုဖြစ်တယ်အလွန်ကျွန်ဆွဲလာပြီးမှအဲ့ဒီအတွက်ပတ်စံကုန်တဲ့အရာအလုံးကယုတ်တုဖြစ်ပါတယ်ဒါကြောင့်မောရှိကသူတို့ကိုမာတယ်ခန္ဓာပြီဝင်တဲ့အခါမှာတဲ့နင်တို့မကြောက်နဲ့တဲ့ဖခင်နင်တို့ကိုကောင်းကြီးမပေးမှလုံးဝမကြောက်နဲ့တဲ့ကောင်းကြီးပေးမှတေချာတယ်တဲ့ဒါပေမဲ့တဲ့နော်ဖခင်ကိုမေ့တဲ့အပြစ်တစ်ခုတော့နင်တို့ရှောင်ရမယ်တဲ့ဖခင်ပေးတာမဟုတ်ပါဘူးနော်ငှက်ခွန်အားနဲ့ရတယ်ဆိုတဲ့အပြစ်ကိုရှောင်ပါတဲ့တင်းရဲ့ဆွေငွေစီးစိမ်အားလုံးဟာဖခင်ပေးထားတဲ့အရာဖြစ်တယ်ဖခင်ပေးထားလက်နဲ့ဖခင်ပေးတာမဟုတ်ဘူးငါတော်လို့ရတယ်ငါတတ်လို့ရတယ်ငါလှုပ်လို့ရတယ်ငါရထူးရှိလို့ရတယ်ငါနာမည်ကြီးလို့ရတယ်ဆိုတော့စိတ်ကိုဖယ်ပါတဲ့ဖခင်ကတင့်ကိုကောင်းချီးပေးလိုက်ရင်ဖခင်ထင်ကသူ့ကိုမေ့ရတဲ့အပြစ်ပဲသူကြောက်တယ်ဒါကြောင့်ဒီမှာရှိတဲ့ယုံကြည်သူများဖခင်ကတင့်ကိုကောင်းချီးမပေးနိုင်တာမဟုတ်ဘူးเนาะကောင်းချီးအများကြီးပေးမယ်ဒါပေမဲ့ဖခင်ကောင်းချီးရလာရင်အိတ်ဖောင်းလိုက်ရင်စိတ်မဖောင်းဖို့အရေးကြီးပါတယ်အိတ်ဖောင်းလိုက်ရင်စိတ်မပြောင်းဖို့အရေးကြီးပါတယ်တင်ကိုအိတ်ဖောင်းစီတာကဖရားပဲဆိုတာကိုတင်လုံးဝမမေ့ပင်နဲ့ဖရားရဲ့ကြီးစွာချီးမွမ်းခြင်းရပူဇော်တပါကြီးစွာအမြဲတမ်းတင်တပါဖရားရဲ့လုံငန်းမှာเนาะမြတ်မြတ်ပါဝင်ကြပါဒီနေ့ကျွန်တော်တို့ယေရှုကိုမယခင်မှာငါတို့နှမျောလို့လားကာစီနိုတွေလိုက်လေလားနှမျောလို့လားကာစီနိုတွေမှာငါတို့ပတ်စံသွားပေးတာနှမျောလို့လားလာစာထွက်ရင်အမှပဲသွားတယ်မဟုတ်လားအဲ့ကာစီနိုကစာတိုင်းရဲ့ဖရားเจ้าလေသူရအလူလေဟုတ်တယ်မလားတင်ရသမျှမိသားစုမစားရဘူးဟုတ်တယ်မလားတင်ရသမျှကာစီနိုမှာပဲသွားပျော်တယ်လောင်းကစားမှာပဲသွားပျော်တယ်ချဲထီမှာပဲပတ်စံကုန်တယ်အရက်ဆက်လက်ကွင်းရခိုင်နီးဟုတ်တယ်မလားမိမရှုပ်ပွေတဲ့နေရာမှာပတ်စံကုန်တယ်အဲ့ဒါစားတန်ကိုတင်ကပြန်လူတာဖြစ်တယ်ရသမျှအားလုံးကိုတင်ကစားတန်ကိုပြန်ပေးလိုက်တာဖြစ်တယ်ဒီနေ့ဂျူးလူမျိုးတွေအီဂျစ်ပြည်မှာရသမျှအားလုံးစားတာမဲ့ခိုးစားသွားတယ်အသွေးတော်အဖြစ်ရွေးနောက်တဲ့ခါမှာဖခင်ကအလကားမထွက်ခိုင်းဘူးชวยงวยเปลี่ยนไปเลยยอเจี้ยเปลี่ยนไปเลยนี่400ลงๆตัวไม่อยากให้ได้ยอเจี้ยอ้าลงเปลี่ยนไปล่ะဖြစ်တယ်ติงยွေးနှုတ်ချင်းခံရပြီဆိုရင်လောကမှာရှိတဲ့จွယ်ဝချင်းကတင့်ဖက်မှာလဲ့လာမယ်ယုံကြည်ပါလောကမှာရှိတဲ့จွယ်ဝချင်းနဲ့မြောက်မြတ်စွာဘုရားပိုင်တာဖြစ်တယ်ติงเยชูကိုတကယ်ရရင်အဲ့จွယ်ဝချင်းကတင့်ဖက်မှာလဲ့လာပြီးမှာจ้ามาချင်းနဲ့ဘုရားကပြီးပြီးဆွဲထုတ်မယ်ယောကမတည်ခိုင်းဘူးเนาะติงခန္ဓာကိုဘုရားကယောကမတည်ခိုင်းဘူးติงခန္ဓာကိုဘုရားခင်ကနော်ရစ်ခါမတည်ခိုင်းဘူးတင့်ခန္ဓာကိုဖရာထင်ကရွှေငွေကောင်းကြီးမင်္ဂလာပဲတည်ခိုင်းတယ်ဒါကြောင့်မို့ဒီနေ့ဒီမှာရှိတဲ့ယုံကြည်သူများအလင်းပေးခြင်းပါတယ်တေချာစွန်းစားနော်ငါတို့ခရစ်တော်မယခင်မှာငါတို့စာတော်ကိုပြီးလိုက်တဲ့ပတ်စံတွေဘလောက်များတယ်လဲခရစ်တော်ရပြီးနောက်ပိုင်းမှာရောငါတို့ခရစ်တော်အသွဲပါတွေပြီးတယ်လဲခရစ်တော်အသွဲကြောင့်ငါတို့ကကစီနေတယ်နော်မပေးချင်ကြဘူးစာတော်အလုတ်ဆိုရင်တော့ငါတို့ကတက်ကြွသလားမမေးနဲ့နော်ဒါကြောင့်မို့ဒီနေ့အရင်ကငါတို့စာရန်အတွက်အများကြီးပေးခဲ့တယ်ဒီနေ့ငါတို့ကိုဖခင်အတွက်အများကြီးပေးဖို့လိုပါတယ်ဆက်ကပ်ဖို့လိုပါတယ်ဒါကြောင့်မို့ဒီနေ့ဂျူးလူမျိုးတွေဟာစင်ရဲ့ချင်းနဲ့မထွက်ခိုင်းဘူးเนาะပတ်စံတပြားမှမပါဘဲမထွက်ခိုင်းဘူးရွှေငွေအထောင်တောင်းသူတို့ကိုပေးပြီးမှအစ်ကြည့်ပြန်နဲ့ထွက်ခိုင်းပြီးသူတို့ကိုကောင်းချီးပေးတာဖြစ်တယ်ဒါကြောင့်ဒီမှာရှိတဲ့ယုံကြည်သူများအလင်းရကြပါစေယေရှုခရစ်တော်ကိုသင်ယုံကြည်မယ်ဆိုရင်အသွေးတော်နဲ့ရွေးနှုတ်ခံရတဲ့သူတိုင်းဒီဖခင်ကအလကားမထွက်ခိုင်းဘူးနော်စာရာအေကနေလောကကနေဖခင်ကကြားမှချင်းကိုပြေးပြီးထုတ်မယ်ရွှေငွေပြေးပြီးထုတ်မယ်ကောင်းကြီးပြေးပြီးထုတ်မယ်ထုတ်ပြီးတော့အလကားတယောက်တည်းအထီးမကြံခိုင်းဘူးမိတိုင်ဖြစ်တဲ့နှုတ်ကပတ်တော်နဲ့ဥဆောင်မယ်နော်မိုးတိမ်ဖြစ်တဲ့ဝိညာဉ်တော်နဲ့ဥဆောင်ပြီးမှတင်သွားအပ်တဲ့လမ်းကိုဖခင်ကဥဆောင်ပြီးတော့ခန္ဓာပြီးရောက်တဲ့ဖခင်ကတင့်ကိုပို့ဆောင်မှာဖြစ်ပါတယ်ဒါကြောင့်ယုံကြည်ပါယုံကြည်ခြင်းရှိသောဒုတာလင်ခန္ဓာပြီးကိုဝင်စားရတာဖြစ်တယ်ယောရှုနဲ့ကာလတ်တိယုံကြည်ခြင်းရှိသောကြောင့်မငြီးသွားဘူးအပြစ်မတင်ဘူးနော်ဖယားခင်ကတိတော်ကိုသူတို့ဆွဲလာတဲ့အခါမှာခန္ဓာပီဟာအဲ့ဒီအတုတ်ထဲမှာနော်အီဂျစ်ပြည်နဲ့ထွက်လာတဲ့အတုတ်ထဲမှာသူတို့နေအောင်ပဲဝင်စားရတယ်မောရှေတောင်မှဝိညာဉ်ခေါင်းဆောင်ဖြစ်တော်တောင်မှသူမဝင်စားရဘူး
သူကြည့်ပဲကြည့်ရတယ်ဆိုတာတွေ့ရတယ်เนาะဒါကြောင့်မို့ဒီမှာရှိတဲ့ယုံကြည်သူများဒီနေ့ဝိညာဉ်ရေးရမှာငါတို့အရောက်စီတိုင်းယောသမ်ဟောပင်လယ်နီကိုချိုခဲ့ပြီးပဋိသင်္ခံပြီးပြီเนาะငါတို့ကိုဖျက်ဆီးမဲ့ဒီယောမနော်ဒီမကောင်းဆိုးဝါးတဲ့အားလုံးကြီးထဲမှာအကုန်တည်သွားပြီနှစ်ချင်းခံပြီးတော့ငါတို့ဆက်သွားရအောင်မယ်ငါတို့ဆာမင်းပွဲမပြီးသေးဘူးဆာမင်းပွဲမြောက်များစော်ဖြေရမယ်ဖျားစကားကိုနားထောင်ဖို့ဆာမင်းပွဲဖြေရမယ်ကိုစိတ်ကိုကိုနိုင်ဖို့ဆာမင်းပွဲဖြေရမယ်ကိုအတ္တကိုနိုင်ဖို့ဆာမင်းပွဲဖြေရမယ်ကိုစာတိကိုနိုင်ဖို့ဆာမင်းပွဲဖြေရမယ်ငါတို့ဆာမင်းပွဲအောင်မြင်များအောင်လေငါတို့တော်ထဲမှာအချိန်ကုန်တက်တာလေးပဲတော်ထဲမှာကြာကြာမနေချင်ဘူးခန္ဓာပြီကိုမြောက်များအမြတ်ဆုံးတင်ပိုက်ချင်တယ်ဆိုရင်ဖျားစကားနားထောင်ပါမင်းကြီးတော်နဲ့ခေါင်းဆောင်ကမင်းကြီးတော်နဲ့အပြစ်မတင်နဲ့မောရှိဝိညာဉ်ခေါင်းဆောင်လိုမျိုးကအပြစ်မတင်နဲ့တင့်ကိုလမ်းပြတဲ့သူကိုအပြစ်မတင်နဲ့တင့်ဝိညာဉ်အစာကိုနေ့တိုင်းကျွေးနေတဲ့သူကိုတင့်အဲ့ဒီလက်ကိုတင့်မပုတ်နဲ့တင့်ကိုနေ့တိုင်းဝိညာဉ်အစာခွင့်ကျွေးနေတဲ့ဝိညာဉ်ခေါင်းဆောင်တွေကိုတင့်လက်နဲ့မပုတ်နဲ့နော်အပြစ်မတင်နဲ့တင့်ရဲ့လူမြောက်ဖို့တင့်ကောင်းကြည့်အတွက်တင့်အကျိုးအတွက်သူတို့လုပ်ပေးနေတာဖြစ်တယ်ဖခင်ကလည်းသူတို့ကိုခိုင်းလို့သူတို့လုပ်နေတာဖြစ်တယ်ဒါကြောင့်မို့ကောင်းဆောင်ကိုပြမအပြစ်မတင်နဲ့အပြစ်လက်မမြင်နဲ့အရာရာကြီးစိုးချင်းမမှာခန္ဓာရည်ကြီးရမျက်နှူရခန္ဓာပြီကိုဘုရားခင်ကမောရှိကဤကျူးလူမျိုးကိုခေါ်သွားသလိုဒီနေ့ဝိညာဉ်ကောင်းဆောင်တွေမြောက်များစွာလဲတင့်ကိုဝိညာဉ်ရမှာခန္ဓာအရက်ကိုရောက်ရှိဖို့အတွက်ခေါ်ဆောင်သွားနေတာဖြစ်တယ်ဆိုတာကိုအလင်းပေးချင်ပါတယ်အရောက်တိုင်းဘုရားကောင်းချီးပေးပါစေအရောက်တိုင်းအလင်းရကြပါစေ